တာဝန်နဲ့လုပ်ပိုင်ခွင့်32ပြည်ချင်းဝန်ကောင်စီတီကချင်းပြည်ချင်းဝန်ကောင်စီဖွဲ့စည်းအပြီးပြည်ပြည်မှာစာယူရပောင်း60အတွင်းချင်းပြည်ချင်းဝန်လွတ်တော်ချင်းပြည်ချင်းဝန်အစိုးရဖွဲ့နှင့်ချင်းပြည်ချင်းဝန်တရားလွတ်တော်ချုပ်တို့ကိုဤဖွဲ့စည်းပုံအခြေခံဥပဒေနှင့်အညီဖွဲ့စည်းပေးရမည်။ထိုချင်းပြည်ချင်းဝန်ကောင်စီယုံကိုဖွင့်လှစ်ထူထောင်၍ကောင်စီလုပ်ငန်းများဆောင်ရွက်ရမည်။ချင်းပြည်ချင်းဝန်တိဆောက်ရေးနှင့်ချင်းမျိုးသားတိဆောက်ရေးအတွက်မဟာဗျူဟာနှင့်မူဝါဒများချမှတ်ပေးရမည်ခါချင်းပြည်ချင်းဝန်လွတ်တော်ချင်းပြည်ချင်းဝန်အစိုးရဖွဲ့နှင့်ချင်းပြည်ချင်းဝန်တရားလွတ်တော်ချုပ်တို့ကိုဦးဆောင်လမ်းညွှန်ရမည်ချင်းပြည်ချင်းဝန်ကောင်စီသည်ဝင်ကြီးဌာနများကိုတိုးချဲ့ခြင်းသို့မဟုတ်လျှော့ချခြင်းပြုလုပ်နိုင်ပြီးဆက်ချင်းပြည်ချင်းဝန်အစိုးရဖွဲ့ဝင်ကြီးချုပ်နှင့်ဝင်ကြီးများရှေ့နေချုပ်စီရင်စစ်ချုပ်တရားသူကြီးချုပ်နှင့်တရားသူကြီးများရွေးချယ်တင်မြှောက်ရန်အတွက်ရွေးချယ်တင်မြှောက်ရေးကော်မတီကိုဖွဲ့စည်းပေးရမည်စာချင်းပြည်ချင်းဝန်အစိုးရဖွဲ့ဝင်ကြီးချုပ်ဝင်ကြီးများရှေ့နေချုပ်နှင့်စည်ရင်းစစ်ချုပ်တို့ကိုချင်းပြည်ချင်းဝန်ကောင်စီကရွေးချယ်ခန့်အပ်ရမည်။စာချင်းပြည်ချင်းဝန်အစိုးရဖွဲ့၏ဝင်ကြီးဌာနဝင်ကြီးများခန့်အပ်ရာတွင်ပုံမှန်25ပါအစုအဖွဲ့အသီးသီးမှအမည်စည်ရင်းတင်သွင်းလာသည့်ပုဂ္ဂိုလ်များကိုတင်တင်မြတ်စွာခန့်အပ်တာဝန်ပေးရမည်။စာချင်းပြည်ချင်းဝန်တရားသူကြီးချုပ်နှင့်တရားသူကြီးများကိုပုံမှန်84နှစ်အမည်ရွေးချယ်ခန့်ထားရမည်။ညအတွင်ပြုပြောင်းရေးကာလအစီအမံများကိုရေးဆွဲချမှတ်အကောင်အထည်ပေါ်ရမည်ချင်းပြည်ချင်းဝန်အတွင်းရှိချင်းမျိုးသားတက်မတော်နှင့်ဒေသန္တရကာကွယ်ရေးတပ်ဖွဲ့များကိုခိုင်မာအားကောင်းသည့်တစ်ခုတည်းသောတက်မတော်အဖြစ်ဖွဲ့စည်းနိုင်ရန်မူဝါဒချမှတ်ဆောင်ရွက်ရမည်ချင်းပြည်ချင်းဝန်ဖွဲ့စည်းပုံအခြေခံဥပဒေ Permanent Constitution ရေးဆွဲနိုင်ရေးအတွက်မူဝါဒချမှတ်ပြီးညီလာခံခေါ်ယူကျင်းပပေးရမည်ဒါညီလာခံမှရေးဆွဲသောချင်းပြည်ချင်းဝန်ဖွဲ့စည်းပုံအခြေခံဥပဒေ Permanent Constitution ကိုအတည်ပြုနိုင်ရန်လူမှုဆန္ဒခံယူပွဲကျင်းပပေးရမည်အမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီ NUT အမျိုးသားညီညွတ်ရေးအစိုးရဖွဲ့ NUT Federal Unit များအခြားအဖွဲ့အစည်းများနှင့်ချိတ်ဆက်ဆောင်ရွက်နိုင်သည်။နာချင်းပြည်ချင်းဝမ်အတွင်းရှိကတော်ဝန်ထမ်းများအတွက်မူဝါဒများရေးဆွဲပေးရမည်။တယ်စစ်အာဏာရှင်ဒေါ်လန်ရေးတွင်ဆုလို့ဆွေးစားပေးဆက်ခဲ့သူများနှင့်နှစ်နာဆုံးရှုံးခဲ့သူများအတွက်မူဝါဒချမှတ်၍အထူးစီမံများပြုလုပ်ပေးရမည်။ထံဒေသနာအစိုးရများမှပြဋ္ဌာန်းခဲ့သောဥပဒေများနှင့်ပြဋ္ဌာန်းရန်လိုအပ်သောဥပဒေများကိုချင်းပြည်ချင်းဝမ်ကောင်စီကမူဝါဒချမှတ်ပေးရမည်။33ချင်းပြည်ချင်းဝမ်လွတ်တော်ချင်းပြည်ချင်းဝမ်အစိုးရအဖွဲ့ချင်းပြည်ချင်းဝမ်တရားလွတ်တော်ချုပ်တို့၏လုပ်ငန်းဆောင်ရွက်ချက်အစီရင်ခံစာများကိုတောင်းခံရမည်34ချင်းပြည်ချင်းဝမ်ကောင်စီအစည်းအဝေးများ၌ဆုံးဖြတ်ချက်ချမှတ်ရသည့်အစည်းအဝေးတက်ရောက်သူများ၏လုံလောက်သောသဘောတူညီမှု sufficient consensus ဖြင့်ဆုံးဖြတ်ချက်ချမှတ်ရမည်35ချင်းပြည်ချင်းဝမ်ကောင်စီ၏တည်တံ့သည့်ဖွဲ့စည်းပုံအခြေခံဥပဒေ Permanent Constitution အရတရားဝင်ရွေးကောက်ပွဲပြုလုပ်ပြီးအစိုးရတရားပေါ်ပေါက်သည့်အချိန်ထိဖြစ်သည့်ချင်းပြည်ချင်းဝမ်ကောင်စီအကြီးအကဲများ၏တာဝန်နှင့်လုပ်ပိုင်ခွင့်များ36ချင်းပြည်ချင်းဝမ်ကောင်စီဥက္ကဋ္ဌသည်ကာချင်းပြည်ချင်းဝမ်ကောင်စီစည်းဝေးကိုဥပဒေပြဋ္ဌာန်းချက်များနှင့်အညီခေါ်ယူရမည်ဖြင့်ချင်းပြည်ချင်းဝမ်ကောင်စီစည်းဝေးများကိုဦးဆောင်ရမည်ချင်းပြည်ချင်းဝမ်ကောင်စီနှင့်ချင်းပြည်ချင်းဝမ်ကောင်စီဥဆောင်ဖွဲ့ကိုလမ်းညွှန်ကြီးကြပ်ရမည်38ချင်းပြည်ချင်းဝမ်ကောင်စီဥက္ကဋ္ဌကတာဝန်ရွေးအလားလျင်ဒုတိယဥက္ကဋ္ဌတစ်နှင့်ဒုတိယဥက္ကဋ္ဌနှစ်တို့သည်ဥက္ကဋ္ဌတာဝန်ကိုယာယီထမ်းဆောင်နိုင်သည်38ချင်းပြည်ချင်းဝမ်ကောင်စီဥက္ကဋ္ဌသည်မိမိတာဝန်ကိုဆက်လက်ထမ်းဆောင်နိုင်ခြင်းမရှိလျင်ဒုဥက္ကဋ္ဌတကဥက္ကဋ္ဌတာဝန်ကိုယာယီထမ်းဆောင်နိုင်သည်39ချင်းပြည်ချင်းဝမ်ကောင်စီတွင်ရည်မှုသည်ကအစည်းအဝေးများတွင်အခမ်းအနားမှုဖြင့်ဆောင်ရွက်ရမည်ခါချင်းပြည်ချင်းဝမ်ကောင်စီမှချမှတ်သောမူဝါဒများနှင့်လုပ်ငန်းများကိုအကောင့်ထဲပေါ်နိုင်ရန်ဆောင်ရွက်ရမည်ခါချင်းပြည်ချင်းဝမ်ကောင်စီပိုင်ဆိုင်မှုများနှင့်လုပ်ငန်းဆောင်ရွက်ချက်မှတ်တမ်းများကိုပြုစုထိန်းသိမ်းရမည်40ချင်းပြည်ချင်းဝမ်ကောင်စီတွင်ရည်မှုကတာဝန်လွှဲအပ်လာလျင်တွဲဖက်တွင်ရည်မှုတစ်နှစ်တွဲဖက်တွင်ရည်မှုနှစ်တို့သည်တွင်ရည်မှုတာဝန်ကိုယာယီထမ်းဆောင်နိုင်သည်41ချင်းပြည်ချင်းဝမ်ကောင်စီတွင်ရည်မှုသည်မိမိတာဝန်ကိုဆက်လက်ထမ်းဆောင်နိုင်ခြင်းမရှိလျင်တွဲဖက်အတွင်ရည်မှုတကအတွင်ရည်မှုတာဝန်ကိုယာယီထမ်းဆောင်နိုင်သည်အခန်း၄ဥပဒေပြု၍42ချင်းပြည်ချင်းဝမ်ကောင်စီသည်ချင်းပြည်ချင်းဝမ်ဥပဒေပြု၍လုပ်ငန်းများဆောင်ရွက်ရန်ချင်းပြည်ချင်းဝမ်လွှတ်တော်ကို2020အထွေထွေရွေးကောက်ပွဲတွင်ရွေးချယ်တင်မြှောက်ခြင်းခံရပြီးစစ်အာဏာရှင်တော်လှန်ရေးတွင်ပူးပေါင်းဆောင်ရွက်နေသောချင်းလွတ်တော်ပုစလေ15ဦးဖြင့်ဖွဲ့စည်းသည့်43ချင်းပြည်ချင်းဝမ်လွတ်တော်သည်ချင်းပြည်ချင်းဝမ်တော်လှန်ရေးကာလအတွင်းလိုအပ်သောဥပဒေများကိုချင်းပြည်ချင်းဝမ်ကောင်စီ၏မူဝါဒနှင့်အညီရေးဆွဲပြဋ္ဌာန်းပေးရမည်44ချင်းပြည်ချင်းဝမ်လွတ်တော်သည်တည်ဆဲဥပဒေများကိုပြင်ဆင်ခြင်းဖြည့်ဆွတ်ခြင်းပယ်ဖျက်ခြင်းများဆောင်ရွက်နိုင်သည်45ချင်းပြည်ချင်းဝမ်လွတ်တော်သည်ဗန္ဓာယီကော်မရှင်အတွက်လိုအပ်သောဗန္ဓာယီဆိုင်ရာဥပဒေစီမင်းစည်းကမ်းများကိုရေးဆွဲပြဋ္ဌာန်းပေးရမည်
46ချင်းပြည်ချင်းလန်လွတ်တော်သည်လိုအပ်သောကော်မတီများကော်မရှင်များကိုဖွဲ့စည်းနိုင်သည်48ချင်းပြည်ချင်းလန်လွတ်တော်သည်ကော်မတီကော်မရှင်များဖွဲ့စည်းရာတွင်ပုံမှန်25ပါအစုအဖွဲ့များဖြင့်ဥပဒေပညာရှင်များတက်သည့်ပညာရှင်များဖြင့်ဖွဲ့စည်းပေးရမည်48ချင်းပြည်ချင်းလန်လွတ်တော်ကပေးပို့သောဥပဒေကြမ်းများကိုချင်းပြည်ချင်းလန်အစိုးရအဖွဲ့ဝန်ကြီးချုပ်သည်လက်ခံရရှိသည့်နေ့မှ14ရက်အတွင်းလက်မှတ်ရေးထိုး၍ဥပဒေအဖြစ်ထုတ်ပြန်ပေးရမည်49ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌ၏တက်တန်းပြီးနှစ်နှစ်ဖြစ်ပြီး50ချင်းပြည်ချင်းလန်လွတ်တော်သည်ချင်းပြည်ချင်းလန်ကောင်စီကိုတာဝန်ခံရမည်တဘာပတိတင်မြောက်ချင်း51ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌတို့ကိုရွေးကောက်တင်မြောက်နိုင်ရန်လွတ်တော်ကိုယ်စားလှယ်များထဲမှတဘာပတိတဦးကိုရွေးချယ်တင်မြောက်ရမည်52တဘာပတိတီချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌတို့ကိုရွေးကောက်တင်မြောက်နိုင်ရန်ဦးဆောင်ကြီးကြပ်ပေးရမည်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌရွေးကောက်တင်မြောက်ခြင်း53ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌတို့ကိုပုံမှန်42ပါကိုယ်စားလှယ်များထဲမှရွေးကောက်တင်မြောက်ပေးရမည်54ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌတို့မဟုတ်ဒုတိယဥက္ကဋ္ဌနေရာလက်လက်လျင်လွတ်တော်အစည်းအဝေးကိုစောလျင်စွာခေါ်ယူကျင်းပပြီးအစားထိုးရွေးကောက်တင်မြောက်ပေးရမည်လွတ်တော်ဥက္ကဋ္ဌနှင့်ဒုတိယဥက္ကဋ္ဌတို့၏လုပ်ငန်းတာဝန်55ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌသည်ကလွတ်တော်စည်းဝေးကိုဥပဒေပြဋ္ဌာန်းချက်များနှင့်အညီခေါ်ယူရမည်လွတ်တော်စည်းဝေးကိုကြီးကြပ်ကုတ်ခဲ့ရမည်ချင်းပြည်ချင်းလန်ကောင်စီဥက္ကဋ္ဌနှင့်အစိုးရအဖွဲ့ဝန်ကြီးချုပ်တို့ကချင်းပြည်ချင်းလန်လွတ်တော်တို့မိန့်ခွန်းပြောကြားလိုကြောင်းတဝန်လွှာပေးပို့လာလျင်လွတ်တော်စည်းဝေးတို့ဖိတ်ခေါ်ပေးရမည်56ချင်းပြည်ချင်းလန်လွတ်တော်ဒုတိယဥက္ကဋ္ဌသည်လွတ်တော်ဥက္ကဋ္ဌကတာဝန်လွှဲအပ်လာလျင်လွတ်တော်စည်းဝေးကိုကြည့်ချက်ကိုခဲ့ရမည်58ချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌသည်ကျမ်းမာရေးကြောင့်တော်လကောင်းအခြားကြောင့်ကြောင့်တော်လကောင်းဆက်လက်တာဝန်ထမ်းဆောင်နိုင်ခြင်းမရှိလျင်ချင်းပြည်ချင်းလန်လွတ်တော်ဒုတိယဥက္ကဋ္ဌကချင်းပြည်ချင်းလန်လွတ်တော်ဥက္ကဋ္ဌ၏တာဝန်ကိုယာယီထမ်းဆောင်ရမည်အခန်း5အုပ်ချုပ်ရေး58ချင်းပြည်ချင်းလန်ကောင်စီသည်ချင်းပြည်ချင်းလန်အုပ်ချုပ်ရေးလုပ်ငန်းများဆောင်ရွက်ရန်ချင်းပြည်ချင်းလန်အစိုးရအဖွဲ့ကိုပုံမှန်25ပါအစုအဖွဲ့များအားအခြေခံ၍အောက်ပါအတိုင်းဖွဲ့စည်းသည်ကဝန်ကြီးချုပ်ခန့်ဝန်ကြီးများဦးရှိနေချုပ်59အမျိုးသားညီညွတ်ရေးအစိုးရအဖွဲ့နောက်နှင့်ချင်းပြည်ချင်းလန်ကောင်စီဦးဆောင်အဖွဲ့တွင်တာဝန်ထမ်းဆောင်သူများသည်ချင်းပြည်ချင်းလန်အစိုးရအဖွဲ့တွင်တာဝန်ထမ်းဆောင်ခွင့်ရှိစေရာ60ချင်းပြည်ချင်းလန်ကောင်စီဥက္ကဋ္ဌနှင့်ဝန်ကြီးချုပ်တာဝန်2ရပ်ကိုပုံမှန်25ပါအစုအဖွဲ့တစ်ခုထဲမှထမ်းဆောင်ခွင့်ရှိစေရာ61ချင်းပြည်ချင်းလန်အစိုးရအဖွဲ့ဝန်ကြီးချုပ်နှင့်ဝန်ကြီးများကိုချင်းပြည်ချင်းလန်ကောင်စီကရွေးချယ်ခန့်အပ်ပေးရမည်62ဤဖွဲ့စည်းပုံအခြေခံဥပဒေပုံမှန်25ပါအစုအဖွဲ့အတူတူသည်မိမိတို့အစုအဖွဲ့ကိုစားပြုလျက်ထားသောချင်းပြည်ချင်းလန်အစိုးရအဖွဲ့ဝန်ကြီးချုပ်ဝန်ကြီးများနှင့်ရှေ့နေချုပ်တို့၏အမည်စရင်းကိုရွေးချယ်တင်မြှောက်ရေးကော်မတီထံအမည်စရင်းတင်သွင်းရမည်63ချင်းပြည်ချင်းလန်အစိုးရအဖွဲ့၏ဝန်ကြီးဌာနဝန်ကြီးများခန့်ထားရသည့်ပုံမှန်25ပါအစုအဖွဲ့အတူတူမှအမည်စရင်းတင်သွင်းသောပုဂ္ဂိုလ်များကိုတင်တင်မြတ်တာစွာခန့်အပ်တာဝန်ပေးရမည်64ချင်းပြည်ချင်းလန်အစိုးရဖွဲ့သည်ချင်းပြည်ချင်းလန်ကောင်စီကိုတာဝန်ခံရမည်တာဝန်နှင့်လုပ်ပိုင်ခွင့်65ချင်းပြည်ချင်းလန်အစိုးရဖွဲ့သည်ကချင်းပြည်ချင်းလန်တွင်အုပ်ချုပ်ရေးရန်နေရာပြည်ဝလည်ပတ်နိုင်စေရန်ပေါ်ဆောင်ရမည်အာဏာရှင်တော်လှန်ရေးအားကောင်းစေရန်စစ်လက်နက်ရရှိရေးနှင့်ကာကွယ်ရေးတပ်ဖွဲ့များအတွက်မဟာဗျူဟာများချမှတ်အကောင့်ထဲပို့ဆောင်ရွက်ရမည်လိုအပ်သောဗန္ဒယံပုံငွေများကိုရှာဖွေပေးရမည်ကစတဝန်ထမ်းများကိုထောက်ပံ့ကူညီပေးနိုင်ရန်စီမံဆောင်ရွက်ရမည်ငွေချင်းပြည်ချင်းလန်အုပ်ချုပ်ရေးရန်ရက်လည်ပတ်နိုင်ရန်ဌာနဆိုင်ရာတဝန်ထမ်းများကိုတက်ဆိုင်ရာဌာနအလိုက်ပြန်လည်နေရာချက်ထားနိုင်ရန်စီမံဆောင်ရွက်ရမည်ကချင်းပြည်ချင်းလန်အစိုးရအဖွဲ့နှင့်ဒေသန္တရအစိုးရအဖွဲ့တို့မှတင်ပြလာသောဗန္ဒယီလိုအပ်ချက်များကိုဗန္ဒယီကော်မရှင်မှစစ်ဆေးလက်ခံရမည်ဗန္ဒယီကော်မရှင်သည်လိုအပ်ပါကဗန္ဒယီကျွမ်းကျင်သူများ၏အကြံဉာဏ်ရယူနိုင်သည့်ရှေ့နေချုပ်69ချင်းပြည်ချင်းလန်ရှေ့နေချုပ်သည်အသက်30နှစ်ပြည့်ပြီသူဖြစ်ရမည်80ချင်းပြည်ချင်းလန်ရှေ့နေချုပ်၏အရေးချင်းမှာကမြို့နယ်အဆင့်တရားသူကြီးတို့မဟုတ်ဥပဒေရရှိတာဝန်ထမ်းဆောင်ခဲ့ဘူးသူတို့မဟုတ်ရှေ့နေတက်တန်း9နှစ်ရှိခဲ့ဘူးသူတို့မဟုတ်တရားစီရင်ရေးနှင့်ဥပဒေပညာရပ်တွင်ကျွမ်းကျင်သူအဖြစ်ကောင်စီကယူဆသူတို့မဟုတ်ကဥပဒေပွဲရရှိသူ